Hi guys မင်္ဂလာပါ Rose channel လေးပြန်လည်မျိုးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ချင်းသေးပုံပေါ့နော်ချင်းသေးပုံလေးဆွဲထားတယ်အဲ့တော့ဒီပုံမှာဘယ်လိုမျိုးဆွဲထားရလဲဆိုတာထူးခြားချက်လေးတွေပြောပြမယ်နော်အဲ့တော့ပထမဆုံးတစ်ချက်ကချင်းသေးပုံဆိုတာ Rose ဒါပထမဆုံးဆွဲပူးတာဖြစ်တယ်နောက်တစ်ခုကဒါ art style လေးနည်းနည်းပြောင်းထားတယ် Rose ကအရင်တုန်းကဒီပေါ့နော်shading တွေသုံးတယ် blender တွေသုံးတယ်အဲ့လိုမျိုးလေးသုံးထားတယ်ဒါပေမဲ့ဒီတစ်ခုမှကကြတော့ dot ပေါ့နော်အဆက်လေးတွေချပြီးတော့မှသုံးထားတယ်ဆွဲထားတယ်ပေါ့နော်ဒါဒုတိယတစ်ချက်ဟုတ်ပြီအဲ့တော့အဲ့အချက်လေးနှစ်ချက်ကဒါတို့ဆက်တော့ challenge ဖြစ်တယ်နော်အဲ့တော့နောက်တစ်ခုကဒါ lesson မွေးပေါ့နော်ချင်းလေးရဲ့ lesson မွေးဆွဲတဲ့နေရာမှာ line လေးတွေရှိတယ်အဲ့ line လေးတွေကိုအဆက်လေးနဲ့ချရဆိုတော့နည်းနည်းလေးလက်ဝင်တယ်ပြောမယ်ဆိုရင်လက်လေးညောင်းပါတယ်ဟုတ်ပါပြီအဲ့တော့ဆက်ပြီးတော့မှကြည့်လိုက်ကြရအောင်နော် Rose ကဒါပေါ့နော် Rose Kadiwa channel မှာပကြီးနဲ့ပတ်သက်တာလေးတွေ sharing လုပ်ပေးနေတဲ့သူတစ်ယောက်ဖြစ်ပါတယ်တကယ်လို့မှဒီ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ထားပေးဖို့ပြောချင်ပါတယ်Facebook မှာလည်း page တော့ရှိတယ်ပေါ့နော်အဲ့ကောင်ရဲ့နာမည်ကလည်း Rose Kadiwa ပါပဲဟုတ်ပါပြီအဲ့တော့ဒီချင်းလေးမှာကRose တခုမိနေခဲ့ရှိပေါ့နော်အဲ့ဒါကဒီနှကမ်းမွေးပေါ့နော်ချင်းလေးရဲ့နှကမ်းမွေးမိနေခဲ့တာပေါ့ဟုတ်ပါပြီအဲ့တော့ဒါထပ်ပြီးတော့မှပြန်ပြီးတော့မှတက်လိုက်ပါပြီအခုတော့ဟုတ်ပြီဆက်ပြီးတော့မှကြည့်လိုက်ကြရအောင်ပါပြီးတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ထပ်ပြီးတော့မှပြောပါမယ်နော် subscribe မလုပ်ထားသေးဘူးဆိုရင်လုပ်ထားပေးပါညပါပြီဒါဆိုရင်see ya နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့မှဆုံပါမယ်နော်